Kong de yang ga, tu chala de sono bozre chong le pyojin le bya. Chizuro shin le di siaro ji ha, anagan siya da go. Daga da, tabere sono le, shirigong ziri do go. Son ban kalu ya on lo mendo movie, a wa a che, tarong kurong si de lembanji di chene. A wa kurong, sen kozin si de po yue pyu ne, ti pyu do ji di zin, si mendo mudre. Taku do, nena lena e kwe maro, tabese nga un kane tu. Luwe pi si de yubi, shirigong kono bo go chwara mu bare. Jeli manji de ma, sone a dalo hen komyo, ti di komyo, mong komyo, yo komyo, pi sen hara boli, ti sen dai male, bandam yu si. ဒီကုန်းတက်စင်ပြီးစေဒီတော့ချေရင်မှလည်းအမိုးကမရှိတဲ့ဟင်းလင်းပြင်မှာကျေးလင်မန်းကြီးကိုဝိုင်းထိုင်ပြီးကင်ထားရပါဗျာဆရာတော်ကြီးကဟောသေးတယ်တပည့်တို့အင်မတန်လှူရခဲ့တဲ့အလှူကြီးကွယ်မိမိတို့ဆောင်ရွက်စီမံတာတွေကိုဝမ်းမြောက်ကြရမယ်ဖះရှင်ရဲ့ကျေးဇူးတော်တွေဂုဏ်တော်တွေကိုစူးစူးဆိုက်ဆိုက်ရှင်မြူးထက်တန်စွာနဲ့အာယုံပြုထားကြကင်ထားတဲ့သူများကရောက်ရလေးကိုင်းလို့ လေမန်းကြီးအပေါ်ကိုကြွတဲ့ရင်လက်ကိုဖော်ထားပြီးအလိုက်တဲ့ကြွပေးကြလို့ဆရာတော်ကထူးထူးခြားခြားကြီးမိန့်တော်မူတယ်ဗျကိုတော်တိုင်းကျေးလေမန်းကြီးကိုလက်နှစ်ဖက်နဲ့ကင်တော်မူပြီးဖះရှင်ကိုအာယုံပြုနေတဲ့အချိန်မှာအားလုံးကငြိမ်သက်နေပါတယ်နာယီဝက်ခန့်အကြာနေအာယုံတက်လာချိန်မှာတော့ထီးတော်ကပိုးသားအမိတ်တွေတဖိတ်ဖိတ်တလက်လက်ဖြစ်လာပြီးတော့လေမန်းကြီးပါတပြွတ်ရွတ်တက်လာတဲ့အတွက် အလိုက်တဲ့ကင်ပေးထိုင်ရပြီးတဖြည်းဖြည်းမတည့်ရအနေထားအဲ့ဒီကနေလက်တဆုံးမြောက်တဲ့အထိခံထားရကနေကျေးလိမ်မဲကြီးနဲ့ကိုးစင်ထီတော်ကြီးဟာကောင်းပင်ရန်ထက်ကိုတရွရွပြန်တက်သွားတာထူးခြားအံ့ဖွယ်မြင်ရတယ်ဗျအာယုံတက်ဆာနေရုံမှလေးတလက်လက်တောက်ပနေတဲ့ပိုးသားထီတော်ကြီးဟာငွေစီဒူတော်ကြီးတစုပမာတပ်ပဲကြီးညိုပွဲကောင်းလေစွာကြည့်သူအားလုံးလဲတာရုအချင်းချင်းခေါ်ဆိုရင် မျက်စိတစုံကြည်နူးဝမ်းမြောက်စွာဖူးမြော်လိုက်ရပါတော့တယ်။ဒါကတော့လက်တီဆရာတော်ဖះကြီးနဲ့ကောင်းကင်ရံကစွန်းတော်ဘွဲဆိုတဲ့အကြောင်းကိုစိတ်ဝင်စားဖို့တင်ဆက်ပေးတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။